မင်္ဂလာပါရှင်။နေပြီးတော့မိုးလေဝသနဲ့သလားပြီတာညွှန်ကြားမှုဒီဌာနမှာနောက်စကုတ်ကိုနေ့ဒီဇင်ဘာလ23ရက်နေ့နေ့လယ်6:00နာရီအချိန်ထုတ်ပြန်တဲ့မိုးလေဝသတရမြောက်ကိုတင်ပြပါမယ်ရှင်။ဒီကနေ့မှာကျွန်တော်ချင်းစက်တေ မင်္ဂလာပင်လယ်ဝမှာတိန်တင့်တင့်ဖြစ်လို့နေပြီ။ကျန်မင်္ဂလာပင်လယ်ဝမှာတိန်နေငယ်ဖြစ်လို့နေပါတယ်။မြန်မာနိုင်ငံပေါ်မှာကတော့မြန်မာနိုင်ငံမြောက်ပိုင်းဒေသတွေမှာတိန်တင့်တင့်ဖြစ်လို့နေပြီ။ကျန်နေတာတွေမှာတိန်နေငယ်ဖြစ်လို့နေပါတယ်။မြမပင်လယ်ပြင်မှာလှိုင်းနေငယ်မှအသင့်အသင့်ရှိပါမယ်။လှိုင်းမြင့်မှာမြဝကျုံမော်မိုးတမခွေမွန်တနင်္လာရီကမ်းဝဲတစ်ချောင်းနဲ့ကဲလွန်ပင်လယ်
ဒီကနေ့ညနေအထိခမ်းမန်းချက်များအနေနဲ့ကတော့မကွေးနေသားကြီးချင်းပြည်နယ်စကမ်းနယ်နေသားကြီးကချင်းပြည်နယ်ရှမ်းပြည်နယ်နဲ့တနင်္သာရီနယ်နေသားကြီးတို့မှာတိုင်းတင့်တင့်ဖြစ်လွန်ပြီးရခိုင်ပြည်နယ်အေးရဝီနယ်နေသားကြီးရောင်းနယ်နေသားကြီးမကွေးနေသားကြီးနေပြည်တော်မန္တလေးနေသားကြီးကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာ အများအဖြင့်တာယာပါမယ်။နေပြည်တော်နဲ့နေဒီဝိုင်တို့ရဲ့ဒီကနေ့ညနေအထိခန့်မှန်းချက်မှာအများအဖြင့်တာယာပြီးအမြင့်ဆုံးဂူချိန်မှာ32ဒီဂရီစင်တီဂရိတ်၈၈ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်နေဒီဝိုင်တို့ရဲ့ဒီကနေ့ညနေအထိခန့်မှန်းချက်မှာလည်းအများအဖြင့်တာယာပြီးအမြင့်ဆုံးဂူချိန်မှာ32ဒီဂရီစင်တီဂရိတ်၉၀ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်နေဒီ
mien dong bu dei ma nasa go degree centigrade shisa le degree fahrenheit shi nai ma de nau ni ya dwe khaman che a ni ne ga do bagwa ni da ji yaung na ni da ji e ya wi da ni da ji tanin da ni da ji kyin pi nan ne mo pi nan lo ma nya bu dei mya a ne nge do la nai ma de a khu tin mya ga da ga do di kini ni le 12 na ye chain thu bian ne mo lo da tanin mya bae phit par de ကိုစိတ်နှပြအကျမ်းမှာချမ်းသာကြပါသေးရှင်